นาจีบาดีตู้ตู้นาจีบาดีตู้ตู้ชีวิตตัวเรื่องเจ้าเนี่ยเลยกังเซนรู้ป่ะเป็นนาจีบาดีตู้ตู้นาจีเรื่องรู้ป่ะเป็นรู้สิรู้เช่นกูจะรู้จีกูเนี่ยพี่ตู้จีเรื่องรู้เช่นพี่เนี่ยเช่นสิรู้เช่นแม่เนี่ยแบบไม่พี่เองอ่ะพี่ไปเนี่ยสอรี่จะน้องเราไม่พี่ไปเนี่ยไม่พี่งาจะเราไม่พี่ไปเนี่ยไม่จะเราพี่จะน้องโตได้ทั้งเลยอาจจะมันนาจีบาดีแต่ไม่เลยไอ้ลูกโตได้ทั้งลูกเลี้ยงยาล่ะสิไม่เลี้ยงยาตาไปไ
ောင်းမလာခဲ့ဘူးလားဘုပုံပြောင်းနေတဲ့သူကအဲ့ကြောင့်မျောလင်းချင်းလေးနဲ့အာတင်ထားဆိုတဲ့စာသားကိုကျွန်တော်သုံးခဲ့တာ။ဒီတဲ့ချင်းလေးဆိုလိုက်မိတာကျွန်တော်မှားသွားတယ်နော်နာကြီးပါသည်တို့တော့ไอ้ตะชิ้นซะပြီးတော့ဖန်တီးဖြစ်တဲ့အကြောင်းလို့ဘယ်လိုရောက်ไอ้ตะชิ้นซะပြီးဖန်တီးဖြစ်ခဲ့တဲ့အကြောင်းရင်းကလည်းဒံယံလေးပေါ့လေဒံယံလေးကနေစားတယ်ပေါ့လူငယ်တဘာဝအရာတက္ကသိုလ်ကျောင်းသားရွယ်ချဲကြတယ်ခြိုက်ကြတယ်ပွဲကြတယ်ပြေကြတယ်အဲ့ဒီအပေါ်မှာဖြစ်တည်လာတဲ့ခံစားမှုလေးတွေကိုရေးပြတာပါไอ้ดันsatte atam ma pare chila mya lan chain ga na ji ke ba lu na ji de le ba phet lo so lu shin ko cha ro ji kwe ni pi yo tu o ji lai lu shin pyo ni de chain so lu shin a man nai ba me pyo ngin ga pyo be nai sorry chano ro ma pyo be nai me pyo nga cha ro ma pyo a be ni min cha ro pyo ni chano do da thot de a cha ma na ji ba de dai mae le a lu do da thot lo lou yet la so ma lou yet da ba mae do do bo a lu ba အကိုရဲ့ဒီတချင်းနေဆိုရင်စာသားတစ်လုံးချင်းနေတာရတယ်နူးညံ့နေတယ်ဘာပါအသေးခွဲချင်းဆိုပေမဲ့လုံးဝ detail အသေးစိတ်ကြီးရေးတာရရတယ်အဖြစ်ပြတ်တိုင်းမှတ်မိဖို့ပဲလိုတာပါအဲ့ဒါဆိုလို့ရှင်အသေးစိတ်ပါတယ်နာကြည့်ခဲ့ပါသည်တို့တော့ခไอ้ကျွန်တော်ရဲ့ second year တုန်းကဖြစ်ခဲ့တဲ့ based on true story ပေါ့အဲ့ဒီပေါ်မှာမူတည်ခဲ့တဲ့အရာပါဒါပေမဲ့အခုတော့လေအကုန်လုံးကသူ့အနေနဲ့သူနေသားကြနေအခုအဲ့ရေခံစားချက်ပေါ့နော်အဲ့အချိန်မှာခံစားရတဲ့ခံစားချက်လေးနည်းနည်းလောက်ပြောပြပေးပါလားရေပြစ်သွားတဲ့အကြောင်းလေးပေါ့ရေပြစ်သွားတဲ့အကြောင်းရင်းကလည်းကောင်းစင်လို့ပါပဲနာကြီးပါသည်သို့တော့ကျောင်းနားမထောင်ဘူး။ကျောင်းသူများပဲပေးနားထောင်တာ။မင်းတို့ဝင်ငုံကတော့ငုံနိုင်တော့ဘူးတော့ပြီ။အခုအဲ့လိုကတော့မဟုတ်သေးဘူး။အခုတချင်နေနားထောင်ပြီ။အဲကွဲရဲ့သူကငုံကုန်။ကျွန်တော်ငုံသွားလို့ရှိလို့ရှိရင်သူတို့ဘာထက်နားထောင်မှာ။တို့ကြကျွန်တော်စူးစိုက်လို့သွားပါကြီး။ဒါပါတော့။ပပပ။လုံးမလည်းမဟုတ်ပါဘူး။အဲ့လိုပဲဖြစ်သွားပါကြီး။သူတို့တော့လေအဲ့ကြောင့်မို့ကျွန်တော်နားမထောင်ကျောင်းနားမထောင်။ရောမင်းတို့ပဲနားထောင်။သေသနာနဲ့ပဲမင်းတို့ပဲအသေးကွဲပေါ့။โอเคป่ะอะลุงูไล่บ่มะซุนนามะเมียนาจาทาเลอเมยมาชีเดไอ้ลุออมเมียนลาได้เฉยไอ้ลุမျိုးตะเกเรนปริตัตติเลยตะเกเรอาไปลาได้เฉยกูริပြောแก่ดลุกูริไอ้แม่มักแก่ดลุบ่ห่อดอเลยตะเชิงก้องเซนลุเวนาจีบาติตู้ตอบาเวจนเราอกูเล็กชิดิจนเราမြန်မာနိုင်ငံอ่ะဒီတီနေရတကယ်ဇမူဒီပါလက်ရတောင်ကျုံးဆိုတာပြောရင်ပြောတဲ့ဇကားတွေကနမိတ်အဖြစ်ဖြစ်လာတတ်တယ်ဆိုတော့တပောင်လေးဆိုရိုးဇကားတွေကရှိခဲ့တယ်။အဲ့ဒီပုံမှာလည်းမမြင်ရတဲ့စွမ်းအားတွေကလည်းလောကမှာတကယ်ရှိနေတယ်။အဲ့တော့ကိုကိုတိုင်းလည်းအဲ့လိုမျိုးတွေအကြုံလာရတဲ့အခါကျတော့ကျွန်တော်တို့အလုံးဂျုံကြီးတော့မဟုတ်ပေမဲ့ကျွန်တော်50 50တော့တကယ်လက်ခံပါအဲ့ဒီမမြင်ရတဲ့စွမ်းအားတွေတကယ်ရှိတယ်။ဒီတဲ့ချင်းလေးဆိုလိုက်မိတာကျွန်တော်မှားသွားတယ်နော်။တချောင်းမဲဆိုပြလိုက်။ Now so you are the person Now so what I yes see ya Now so you don't give me you သူတေးရတဲ့အချိန်မှာရေးပြသွားရပါလား။နောက်ဆုံးထွက်တဲ့အချိန်ချစ်သူကထွက်သက်မတိုင်မီဆိုတဲ့ဟာကအာကတချို့ကြတော့လေတကယ် funeral ပေါ့အဲ့လ
funeral song အဲ့လိုလဲပြောကြဒါပေမဲ့ဟောပေါ့ဒါက family မိသားစုကတော့သူတို့ရဲ့ချေရတဲ့သူတယောက်ကိုဆုံးရှုံးသွားတဲ့အချိန်မှာသူတို့နားထဲကိုရောက်လာတဲ့အရာကသူတို့တော့ဝန်နေမှုခြေခွဲမှုတွေကိုဖော်ပြပေးနိုင်တဲ့အရာတစ်ခုကိုသူတို့တုံးလိုက်တယ်။ဒါပေမဲ့အဲ့ဒီတည်ဆုံးသွားတဲ့သူကလည်းအဲ့တခြင်းအတိုင်းတော့ဖြစ်နေခဲ့မှာပဲ။သူမတည်ဆုံးခဲ့အသက်မထွက်ခင်မှာသူတကယ်ချေရတဲ့သူရဲ့အပြုံးကိုသူလည်းမျှော်လင့်နေခဲ့မယ်လို့ကျွန်တော်ထင်တာ။တချို့တွေကတော့ပြောကြတာပေါ့မင်းရာသူ့ဘာဆောင်းကြီးပါ။အဲ့လိုပြောကြလို့ရှိရင်မင်းဖေမင်းမေမင်းကိုမွေးပေးလိုက်တော့မင်းအုံနှောင်းမပါရဲကောကျွန်တော်အဲ့လိုပဲတွေ့ရတယ်။တချင်းနဲ့မင်းကထွက်သက်မတိုင်းမီလေးရှင်းပါတယ်ဟုတ်ကဲ့ပါအဲ့ကိုကိုကိုမတော်တဆငါဟာတရားတော်မဲ့သူတယောက်ကိုကထွက်သက်မတိုင်းမတော်တဆဆိုတာမျိုးကဖြစ်သွားပြီဒါကကိုရဲ့နောက်ဆုံးအချိန်ဖြစ်နိုင်တယ်လေအဲ့ဒီအချိန်မှာကိုချေးရတဲ့သူရဲ့အပြုံးမြင်နေတဲ့အကြောင်းကိုကျွန်တော်ရေးခဲ့တာဟုတ်ကဲ့အဲ့အဲ့အချိန်တော့မဟုတ်ဘူးအချိန်ကြီးကဘယ်လိုမျိုးလေးဖြစ်နေရလဲကျွန်တော်ဈေးရုံပေါ်မှာလေဘယ်လိုတော့ဈေးရုံရောက်သွားလဲကျွန်တော်ဦးတက်ပေါက်ပြီးတော့ဖြတ်လို့ဘိုက်ကလည်းတော်တော်အောင်နဲ့အချိန်ပေါ့အဲ့အာကြီးကမခံနိုင်ဘူးတော်တော်လေးနာတာကြီးအဲ့တော့အဲ့အချိန်မှာဖုန်းဆက်ပြီးတော့အဲ့လိုပေါ့ကိုမျောတယ်ပေါ့ဗျာကိုချေးရဆုံးသူရဲ့အပြုံးနေအကုန်လုံးကပြည့်စုံနေပြီဒီတစ်ခုပဲလိုတော့တာအဲ့တော့အဲ့အကြောင်းလေးကိုရှင်းပြတော့အဲ့ချိန်မှာရောရောက်လာခဲ့ပြီလားဘုကွန်ပြောင်းနေတဲ့သူကအဲ့ကြောင့်မျောလင်းချင်းလေးနဲ့အာတင်ထားဆိုတဲ့စာသားကိုကျွန်တော်သုံးခဲ့တာလေအဲ့လိုမျိုးသုံးတာလေသုံးမှာပေါ့ဘာလို့ဆိုခံစားမှုတိုင်းကသူတို့တော့အဆင်ပြေစေတယ်ဆိုလို့ရှင်သူတို့နှလုံးသားထဲမှာထည့်ပေးထားတယ်ဆိုလို့ရှင်ဒီတချင်ကိုကျွန်တော်ဖန်တီးရကြိုးတော့နားပါတယ်စိတ်ုံစင်းပြီးတဲ့အချိန်နဲ့အဲ့တချင်ဖန်တီးတာနဲ့ကဂျားထဲမှာအလုံးမ၄ရက်ကြာစိတ်တော့မကြာပါဘူးခင်ဗျာဒါတော့နားဒါချိုးယိုးကြီးနဲ့ဒိုင်ယာကြီးနဲ့ပဲဒါခံစားချက်တွေကတခါတည်းအဲ့မာတဲ့ကစာသားရေးထားပြီးသားအနောက်ကနေပြီးတော့ဒီဂစ်တာကော့ဖရိန်နေတခြားအဲ့ဒရမ်တို့ဘာလို့အဲ့ဟိုအားတွေလှုပ်ဖို့ပဲအဲ့လေးပဲကြံခဲ့အမြဲတမ်းတတိထားပြီးအမြဲတမ်းဂယုတဆိုင်နဲ့ကြည်နေတဲ့အတွက်ကြောင့်မဟုတ်လို့အမြဲတမ်းအကုန်လုံးသိနေလို့အဲ့ဒါကြောင့်အသေးစိတ်တာပါဟုတ်ကျွန်တော်တို့လူသားတွေဆိုတာမမျောလင့်ထားတာတွေဖြစ်လာတတ်တယ်ဆိုတာကိုသိပေမဲ့မျောလင့်ထားတာကိုပဲဖြစ်ချင်တဲ့စိတ်ကြောင့်အဲ့လိုဖြစ်ကုန်တာလေကျွန်တော်မသိခဲ့ဘူးဟောဒီအတန်လေးနဲ့သူဘယ်သူလဲစိတ်ကူးနေရှင်တော့ပဲဗျာဒီလားမမျောလင့်ထားတာတွေဒီလိုကောင်းကြီးပါဆိုတာကိုမြင်လိုက်ရတဲ့အချိန်မှာမမျောလင့်ထားတာတွေကိုမြင်ရမှသိပေမဲ့မျောလင့်ထားတဲ့အတိုင်းပဲဖြစ်ချင်ရတာအဲကျွန်တော် human တွေပဲဟုတ်ကဲ့ကိုယ့်အမကပြိဿတ်တွေအဲ့သူတို့တွေအတော့အကြတော့အဲ့လိုမျိုးထိုးလာတဲ့အချိန်မှာကျွန်တော်အမြဲတမ်းမေးနေကြမိကုန်တခုမင်းနောင်တာမရဘူးလားလို့မရမှာဟုတ်သေးကြလားလို့ဘာလို့လဲဆိုလူတယောက်ရဲ့ပုံကြီးကိုအသားပေါ်မှာသိရပါတဲ့အထိတတူးထိုးပြဖို့ဆိုတာကဒါကတုံတန်ယူသွမှုယူမိုင်းမှုနဲ့မရအောင်မင်းတကယ်ယူမိုက်တယ်ဆိုလို့ရှိရင်တကယ်ယူသွပြီးတော့တကယ်မိုက်တဲ့သူကတော့တောင်းထားရမယ်လို့တော့မထင်ဘူးပေါ့အဲ့လိုလူတွေတွေ့ကျွန်တော်ပို့ပြီးတော့တာဝန်ပို့ကြီးလာတယ်သူတို့အားပေးတာနဲ့အမျှတန်အောင်သူတို့တော့ကျွန်တော်ပို့ပြီးတော့အကောင်းဆုံးသချင်းတွေလုပ်ပေးရမယ်ဆိုတဲ့စိတ်ဖြင့်ကိုက one man show လေးတနေ့လုပ်ဖြစ်နိုင်ခဲ့ရင်ဖြစ်စေ album လေးတွေထွက်ဖြစ်နိုင်ရင်ဖြစ်စေကိုနေပတ်သက်တဲ့အရာကြီးကိုတော့သူတို့ကသိရပါလောက်ထိုင်းကိုကလည်းသူတို့တော့ဗာပြန်လုပ်ပေးနိုင်ရမလဲဆိုတဲ့အရာကိုကျွန်တော်တွေ့ရကိုထက်တီထားရယ်ကျွန်တော်ရေးရယ်ချက်ချီကတ်တူမျိုးချခြင်းကျွန်တော်ပဲမှားတာပါဗောနာမည်ကနှမျိုးဗောအဲအဓိက main တိုက်တဲ့ကတော့ချက်ချီကတ်တူမျိုးချခြင်းဆိုတဲ့သချင်းလေးတစ်ပုဒ်ထွက်ပါမယ်ကျွန်တော်ချစ်ပေးကြတဲ့တန်ဖိုးထားကြတဲ့သူတွေအတွက်ကျွန်တော်တန်ဖိုးရှိအောင်နေပေးရမှာပေါ့ကျွန်တော်တန်ဖိုးရှိအောင်နေပေးရမယ်ဆိုတာကျွန်တော်ရဲ့ lifestyle မဟုတ်ဘူးเนาะကျွန်တော်ကိုသူတို့အနုပညာနဲ့ပတ်သက်ပြီးအားပေးတယ်ကျွန်တော်ရဲ့အနုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ဘက်ကတန်ဖိုးရှိအောင်ပြန်ပေးမှာပါ